ကျေးဇူးများတင်ပါတယ်။ဒါပြောမောင်နှမတွေပြောပြောရွှင်ရွှင်ချစ်ချစ်ခင်ခင်နဲ့အဲ့လိုမြင်ရတာကျွန်တော်လည်းဘေးနားနဲ့ကြည်နူးပါတယ်။ဒီစီဇန်လေးမှာအားဖြစ်ပြီးကိုကြီးတဲ့ညမငယ်အတွက်ကိုကြီးတဲ့ကိုရစားဟုတ်ကျေးဇူးများတင်ပါတယ်။ဆက်လက်ပြီးတော့ตาหลบป่ะว่ะเนี่ยฉันรอบแรกก็จําได้ล่ะมึงฉันฉันย้ายขามา तू เนี่ยปูไล่ตัวได้ဒါကျွန်တော်ပြန်မယ်ဗျာတကယ်ကျွန်တော်ပြန်ကျွန်တော်တစ်ချိန်လုံးထိုးနေနေတာမိမငငယ်ရဲ့စိတ်တွေဖြောင်းရင်ကောင်းမှာထင်တယ်တကယ်သူနဲ့ခီးသွားတိုင်းသွားတိုင်းကျွန်တော်ကအနှိမ်ခါတာကျွန်တော်အရန်နိုင်စားတာအခုလည်းဒီလိုပဲဆိုโอเคအပြောပါကျွန်တော်တို့ဆက်လက်ပြီးတော့ကျွန်တော်တို့အစီအစဉ်လေးမှာပဲဟေမရဲ့ညီမတဝန်းခွဲအင်္ဂရာကျော်စင်ကိုဖိတ်ခေါ်ပါမယ်
ျေးဇူးအများကြီးတင်တယ်